Okay ဒီနေ့ဒီဗီဒီယိုလေးမှာဆရာရှင်းပြရမှာက area triangle ကဘယ်လိုမျိုးဒီ formula ရလာလဲဆိုတော့ရှင်းပြသွားမှာပါဒီ formula ဘယ်လိုမျိုးဖြစ်လာလဲဆိုတော့ရှင်းပြမယ်အဲ့ဒါမရှင်းပြခင်ဒီ area rectangle ကိုအရင်ပြောအောင် area rectangle ကတော့ဒါတော့မျိုးတည်ရတဲ့အတိုင်းပဲဒီသူ့ရဲ့ dimension နှစ်ခုကိုညှောင်းရမှာပေါ့နော်ဒီမှာဆိုရင်ဆရာဒါကိုlength နဲ့ breadth ပါဘာမှလို့ဆိုရင်တော့ဒါအလျားနဲ့နော်အနံနဲ့ပေါ့နော်အလျားနဲ့အနံနဲ့အဲ့တော့သူ့ရဲ့ဒီ area ကိုလိုချင်တဲ့အခါမှာ0ကဘယ်လို formula ကိုသုံးရလဲဆိုတော့ area equal to length time နော် breadth ပေါ့ဒါဆရာတို့သိရ formula နော်ဒီမှာလို့ဆိုရင်အလျားမြောက်အနှံပေါ့နော်ဒါဆိုသူ့ရဲ့ area ကိုရတယ်ဒါက area rectangle အဲ့တော့အဲ့ဒီအနေပြီးတော့ဆရာတို့ဒီ area triangle ကိုဘယ်လိုမျိုးချိတ်ဆက်လဲဆိုတာကိုဆရာကပြောပြမယ်နော်အဲ့တော့ area triangle ဘယ်လိုမျိုးချိတ်ဆက်လဲဆိုတော့ triangle ကဘယ်လိုမျိုးဖြစ်လာတာလဲဆိုရင်ဆရာတို့ဒီ rectangle ကိုဒီလိုမျိုးနှစ်ချမ်းချမ်းလိုက်ရင် triangle ပုံစံရတယ်ဒီသဘောတရားနေပြီးတော့သူ့ရဲ့ formula ကိုဆရာတို့ကထုတ်လိုက်တဲ့သဘောပဲနော်အဲ့တော့ဒီမှာဆိုရင်အဲ့တော့အခု section ပြမှာတော့ဒီ area of triangle ပေါ့နော် area of triangle ဘယ်လိုဖြစ်လာလဲပေါ့နော် so area of rectangle ကိုသိခဲ့ရင်ရတယ် area of rectangle ကအလျားမြောက်အနံပေါ့နော် length time breadth ဆိုရင် area of triangle area of triangle ကလွယ်တယ်ဘယ်လိုမျိုးဖြစ်လာလဲဆိုတော့ဆရာတို့က rectangle ကိုဒီလိုမျိုးပိုင်းလိုက်မယ်ပေါ့နော်ဒီလိုမျိုးပိုင်းလိုက်ရင်ဆရာတို့က triangle နှစ်ခုရလာတာပဲအဲ့တော့ဒီလိုမျိုး rectangle ကိုပိုင်းလိုက်မယ်ဆိုရင်ဒီမှာ triangle နှစ်ခုရလာတာပဲဒါဆိုရင်အခုဆိုရင်ဆရာတို့ကဒီသူ့ရဲ့ dimension တွေကိုခေါ်ရတာမှာပေါ့နော်ဒါဆိုရင်ဒီမှာဒီဘက်မှာဆိုလို့ရှိရင်ဘာဖြစ်လာမလဲပေါ့နော်ဒီဘက်မှာဆိုသူရဲ့နာမည်တွေအခေါ်တွေတော့ပြောင်းသွားပြီအဲ့တော့ဒီဘက်မှာဆိုဆရာတို့က breadth လို့ခေါ်ခဲ့တဲ့ဟာဒီမှာ perpendicular sine ဆိုတော့ဒီမှာ triangle မှာတော့ဆရာတို့က base နဲ့ height လို့ခေါ်မှာနော်အဲ့တော့ base နဲ့ height ကသူတို့ perpendicular ဖြစ်တယ် line နှစ်ခုอ่ะအဲ့ဆိုဒီဘက်မှာ breadth လို့ခေါ်ခဲ့တဲ့ကောင်ကဒီဘက်မှာဆရာတို့ကဘာလို့ခေါ်ရမှာလဲဆို height လို့ခေါ်မှာပေါ့နော်ပြီးဒီဘက်မှာ length လို့ခေါ်ရတဲ့ဟာကဆရာတို့ဒီဘက်မှာ base လို့ triangle ရဲ့ base လို့ခေါ်ရမှာเนาะအဲ့ဒီဘက်က triangle ကိုကြည့်လိုက်အဲ့ triangle ဆိုတာဒီ rectangle ကိုထပ်ဝက်ပိုင်းလိုက်လို့ရလာတဲ့ shape ပေါ့နော်ကဲအဲ့ဒါဆိုလို့ရှိရင်ဒီမှာဆိုရင်ဆရာတို့ကသူ့ရဲ့ area ကိုတွက်မယ်ဆိုရင်ဘာနဲ့ဘာနဲ့မျှအောင်မလဲဆိုတော့ height နဲ့ base ကိုမျှအောင်ပါပေါ့နော်ဒါပေမဲ့ဒီဒါကြီးပဲမျှလို့ရလာဆိုမရဘူးဒီမှာဆိုဆရာတို့ကဒီ rectangle ကိုနှစ်ချမ်းချမ်းလိုက်တယ်ဆိုတော့ဒီမှာ 1/2 ပေါ့နှစ်ချမ်းချမ်းလိုက်တယ်ပြီး 1/2 နဲ့မျှရင်မမျှရင်ဆရာတို့နားလည်တို့ရေးမယ်ဆိုရင်သူကပါလဲဆိုတော့ဒီ height နဲ့ base ကိုမျှပြီးတော့နှစ်နဲ့ပြန်စားတာဒါဆိုဒါက triangle ရဲ့ formula အသစ်ပေါ့နော်ဒါ triangle ရဲ့ formula ဖြစ်သွားပြီ triangle ရဲ့ formula ဘယ်ရလဲဆိုတော့ rectangle ရဲ့ formula ကနေပဲရတာ rectangle မှာဆိုဆရာတို့က length နဲ့ breadth ကိုမျှရင်သူ့ရဲ့ formula သူ့ရဲ့ area ကိုရတယ်အဲ့မှာ rectangle ကိုဆရာတို့နှစ်ချမ်းခွဲလိုက်ပြီးတော့သူ့ရဲ့ dimension ကိုဘယ်လိုခေါ်ရလဲဆိုတော့ဒီမှာ triangle မှာကျတော့သူက height နဲ့ base ဖြစ်သွားတယ်ဒီမှာ breadth လို့ခေါ်တဲ့ကောင်ကဒီမှာ height ဖြစ်သွားတယ်ဒီမှာ length လို့ခေါ်တာဒီမှာ base ဖြစ်သွားတယ်အဲဒါကြောင့်မလို့မြန်မာလိုပြောတော့ဒါအမြင့်နဲ့အခြေနဲ့ပေါ့နော်ဒါကြောင့်မလို့ height နဲ့ base ကိုမြောက်တယ် area လို့ကျင်တော့ height နဲ့ base ကိုမြောက်တယ်
dimension တစ်ခုမြောက်ဒါပေမဲ့ဒါကအပြည့်မဟုတ်ဘူးထပ်ဝက်ဝိုက်ထားတဲ့အတွက်ကြောင့်မလို့1/2နဲ့မြောက်ရင်2နဲ့ပြန်စားပါတော့ဒါဆိုရင် triangle formula ဘယ်လိုဖြစ်လာလဲ area triangle formula ဘယ်လိုဖြစ်လာလဲဆိုတာကိုနားလည်မလို့ထင်တယ်